မင်္ဂလာပါညစီမတီဗီရဲ့အော်တိုဘာလ25ရက်နေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျမကတော့သတင်းတင်ဆက်သူမှုသစ်ပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ဗဟန်မှန်ရွေလန်တဲ့စစ်ကောင်စီအင်အား ပတိုင်မြို့နယ်ကြောင်ပန်းကုန်းကျေးရွာအုပ်ချုပ်ရှင်မှုပြစ်သက်ခံရတဲ့တဲ့ပေါင်းတယ်မြို့မှာပြူစောတိအဖွဲ့ဝင်စုစုရှင်နေတနက်နေ့ပြစ်ခတ်ခံရတဲ့တဲ့အဆရှိတဲ့တဲ့နေကိုတင်ဆက်ပေးသွားမှာပါဦးဆောင်တဲ့ကတော့ရန်ကုန်တိုင်းဗဟန်မြို့နယ်ကတဲ့ပေါင်းရန်ကုန်တိုင်းဗဟန်မြို့နယ်ဈေးကွက်မှတ်တိုင်းနာကမှန်ရွေလမ်းထဲကိုစစ်ကားနဲ့ရဲကစဲစည်းဝင်ခြင်းအင်အား50ကျော်နဲ့
ပြောပါတယ်ဖန်ဆီခေါ်ဆောင်သွားကြောင်းကိုမျက်မြင်တွေ့သူကပြောပါတယ်ဖန်ဆီခံရသူဦးမျိုးသက်စွေကသူရဲ့နေအိမ်မှာပဲဖန်ဆီခံခဲ့ရတာပါဖန်ခံရတဲ့အကြောင်းရင်းကိုတော့မိသားစုကမသိဘူးလို့ဆိုပါတယ်ဘာကိစ္စနဲ့ဖန်နဲ့ဆိုတာတော့မသိဘူးတိတ်လုံးဝင်ရှာတယ်လက်တော့ခီးဆောင်အိတ်ကားပါရှူသွားတယ် ကောင်းကိုစပီခေါ်သွားတာဘဲကိုခေါ်သွားမှလည်းမသိဘူးလို့ဒေတာကန်တူကမျက်စိမှကိုပြောပါရယ်အသက်40ရွယ်ရှိတဲ့ဦးမျိုးသက်ဆွေဟာအိတ်လှဆင်ချင်းကန်ထရိုက်ယူတာစားရဲကိုပိုင်လုပ်ငန်းကိုလုပ်ကင်နေသူတူပဲဖြစ်ပါရယ်နိုင်ငံရေးကိစ္စတွေနဲ့ပတ်သက်မှုလည်းမရှိဘူးလို့ဆိုပါရယ်ဒါပေမဲ့မျက်နှာအုပ်ပြီးစစ်ကားပေါ်ကိုတင်ခေါ်သွားတဲ့ဖန်ဆီခံရပုံကိုကြည်ကျင်းအားဖြင့်စစ်ကြောရေးက
ရှိတဲ့မြောင်မြတော်ချို့ရဲ့သမီးနှစ်ဦးအဖမ်းခံလိုက်ရပြီးနောက်ဆက်တွဲသတင်းကိုတော့မသိရသေးပါဘူးရှင် ဆလဘီတော့ပခောက်ကူမျိုးမျိုးရှောင်းလန်တဲ့တုံးလန်းကွာစုံနေရာမှာဘုံအတုကိုလာရောက်ရှင်းလင်းတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဘုံစနစ်ဖောက်ခွဲခဲ့ကြောင်းဒေသကာကွယ်ရေးတပ်7PDF မှဘုံမှုတုကမျိုးစီမှကိုပြောပါရယ်အောက်တိုဘာလ22ရက်နေ့မနက်ပိုင်းကပခောက်ကူမျိုးရှောင်းလန်တဲ့တုံးကွာစုံနေရာအနီးမှာဘာမစ်ကာလီယာဖောလ်စ်နေကျွန်တော်တို့7PDF ကဖောက်ခွဲမှုပြုလုပ်ခဲ့တာပါ ဖောက်ခွဲခဲ့တဲ့နေရာအနီးမှာအမှတ်134မောင်းနေတဲ့ကားရန်ကိုဖောက်ခွဲရင်မထိရောက်တဲ့အတွက်အတုကိုလမ်းလေကောင်မှငါးစာချပြီးလာဖြုတ်တဲ့အချိန်မှအစ်စ်ကိုဖောက်ခွဲလိုက်တာပါလို့သူကပြောပါရယ်ဘုံစစ်၄လုံးကိုဖောက်ခွဲခဲ့ပေမဲ့၃လုံးပဲပောက်ခွဲခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားထိခိုက်ဒဏ်ရာရရှိသွားတယ်လို့ဆိုပါရယ် ကျွန်တော်တို့ကဘုံတုကိုမြင်သာအောင်လမ်းပေါ်ချထားတယ်အဲ့ဒီမှာဘုံတွေ့တယ်ဆိုပြီးစစ်ကောင်စီကမိုင်းရှင်ကားတန်းတွေနဲ့ရောက်လာတယ်လမ်းနှစ်ဖက်လုံးကိုပိတ်ပြီးဘုံတုကိုဖြုတ်ကြတယ်အဲ့လိုဖြုတ်နေချိန်ကျွန်တော်တို့ကအစ်စ်တွေကိုခွဲတော့ကြပြိုင်နေတော့ခွဲတာမဟုတ်ဘူးနေရာ၃နေရာမှာထောင်ထားတာဆိုတော့အရှိဘက်ကကွဲလို့သူတို့အနောက်ဆုံးရင်အနောက်ကအလုံးကိုခွဲတယ်ကဲ့ရင်ကက်တဲ့
ဒီနေ့ကတော့ဒီဘက်ကတေဆုံးသူရှိမရှိကိုအတိမပြုနိုင်သေးကြောင်းမဟာမိတ်တော်လိုင်းတပ်ဖွဲ့တွေနဲ့ပူးပေါင်းပြီးဖောက်ခွဲမှုတွေဆက်လုပ်သွားမယ်လို့ဆိုပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ9ရက်ကလည်းရင်းရှိစီပါတဲ့စစ်ကောင်စီရင်တန်းကို PPDF、BGF、年检的7BDF都不帮我配个，满水打开开发的线。再来比如，ARD台不带苗内个电工电设备方面。 本地庙内长板沟街院二处水母，这个内日来三奶奶过来后，等奶奶别再看来哑巴的。第三度二处水母五角之后，长板沟街院两毛钱一包，五角内那边个等奶奶拿钱别再看个哑巴。这边看木个，不等看下牛皮表价的赔 ，BSD 个楼上开支撇的路，一破万的五角表巴的。早几张别买比多的，一盘看太阳人买内部。 ชาวกับปีดูเรโกเล่อเมียวเมียวชาวแลนด์นี่เราสตาร์ริคคอคอบีเจ้าแมงงูชาวกับปีดูเรโกอเมียเปียตนาชาคายนี่เราบ่ตัวจังโก้เตเตชาชาสงสารเสสเซบีอดีตผู้ลูกชาวโล PSDF อพยพวันที่ชาวกับที่นี่ตั้งเส้นไล่ดาบ่เพื่อจะมีเตตัวพาร์เรโล PSDF อพยพวันก็สลับจบไปเลย အချုပ်ရှိမှုအသက်ခံရပြီးမနေ့နေ့ငယ်အကြောင်းမှာစစ်ကောင်စီတပ်သားတွေနဲ့ရှဲတွေကကျောင်းပန်းကုန်းကျေးရွာတွေမှာဆဲဆိုကျိမောင်းကြရတဲ့အပြင်ရွာရဲဝင်ပေါက်ထွက်ပေါက်တွေကိုလည်းပိတ်ဆို့စစ်ဆေးခြင်းတွေပြုလုပ်နေတယ်လို့သိရပါတယ်ရှင်။
Now, so on the name in it, but go down at the angle to set people me. But go down, be can I bound him, you maw, be salty a poor window, loop your yarn in it, shin it, you dart oh, then a nip, you cat can get out of it. Nuezo, dear quite a shin, lamo, so can a lantern maw, dig a name and a shin I go out go, go mumins or so do, sang a maula jama, bound a be do, gagway, a poet, be be the of God, be cat caralo, a poet down when she do got your worry. သူကစစ်ကောင်စီတရင်ပေးပါနောက်ပြီးပြူစောတိအဖွဲ့ဝင်လေးဖြစ်တဲ့သူကြောင့်ပြည်သူတွေအတော်ဒုက္ခရောက်နေကြတာပြည်သူဘက်ကမရက်တည်တဲ့တလန်တွေသတိထားပါလို့ပပတီအက်ဖ်ရဲ့ပြောခွင့်ရသူတဦးကဆိုပါတယ်ပြည်ခက်ခံရတဲ့ကွန်မြူမင်းစော်ဆိုသူရဲ့နောက်ကျောင်းမှာကြည်တိမှန်ခဲ့ပြီးရဲ့နောက်ဘောင်းတဲဆေးရုံမှာတဆင့်ပြည်ဆေးရုံမှာအတွင်းလူနာဖြစ်ကုသနေကြောင်းလဲသိရပါတယ်ရှင် ညစီမတီဗီရဲ့အော်တိုဘာလ26ရက်နေ့ညနေ6:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေရှင်